မင်္ဂလာပါခင်ဗျာ BBC ရဲ့နိုင်ငံတကာနဲ့အားကစားသတင်းတွေကိုလန်ဒန်မြို့ကနေတိုက်ရိုက်တင်ဆက်ပေးနေပါပြီကျွန်တော်မောင်စေရပါစီးရီးယားမှာအမေရိကန်ခေါင်းဆောင်တဲ့ညွန်ပေါင်းတပ်တွေကအစ္စလာမစ်နိုင်ငံအဖွဲ့ကိုနောက်ဆုံးတိုက်ပွဲဖြစ်ဂျောင်ပိတ်ဝိုင်းထားနိုင်ပြီဖြစ်ပါတယ်အိန္ဒိယမှာတော့ရက်ပုံးတောင်းပြီလို့အစိတ်ဖြစ်ပြီးလူဒါဇင်များစွာသေဆုံးခဲ့ရပါတယ် Boeing 747 Jumbo Jet လို့ခေါ်ကြတဲ့အေရမခီးသည်တွင်လေယာဉ်ကြီးတွေနဲ့လေကြောင်းခီးကြီးတွေသွားလာပုံတစ်ခစ်ပြောင်းတာနှစ်ပေါင်း50ရှိပြီဖြစ်ပါတယ်ချင်းက Syria နဲ့ Iraq မှာနယ်တော်ကြဲကြဲကိုသိမ်းထားခဲ့တဲ့ Islamic နိုင်ငံအဖွဲ့ဟာအခုတော့ Syria အတွင်းကဘာကူးစ်မျိုးအနည်းကနေချင်းချင်းလေးထဲမှာအဖွဲ့ဝင်ရာကတန်းလောက်နဲ့ပိတ်မိနေကြပြီဖြစ်ပါတယ်။သူတို့ကအမေရိကန်ခေါင်းဆောင်တဲ့ညွန်ပေါင်းတပ်ဖွဲ့တွေကနောက်ဆုံးတိုက်ပွဲလို့ခေါ်ကြတဲ့ထိုးစစ်နဲ့ဝိုင်းထားကြတာဖြစ်ပါတယ်။ဥပမာပြောပြပါပါ။အမေရိကန်တို့ရဲ့အထောက်ကူနဲ့ IS စစ်သည်တွေကိုတိုက်ခိုက်နေတဲ့တိုက်ခိုက်ရေးသမားတွေစီးရအရှေ့ပိုင်းမှာအုံဝဲခံနေကြတာဖြစ်ပါတယ်။ IS တွေနောက်ဆုံးခြေကုပ်ယူထားတဲ့နေမင်းချင်းချင်းလေးတွေကနေပြီးခဲ့တဲ့သတင်းပတ်ကုန်ကလေးကအရက်သားတွေထွက်ပြေးလာနေခဲ့ကြပါတယ်အခုအရက်သားတွေမကြံတဲ့လောက်ဖြစ်သွားတဲ့အတွက်ပြီးခဲ့တဲ့စနေနေ့ကဆားခဲ့တဲ့ထိုးစစ်တွေဟာပို့ပြီးတော့အချိန်မြင့်လာနိုင်ပါတယ်အတွေ့အကြုံရှိပြီးနောက်ဆုံးကြမ်းကြမ်းခံနေတဲ့ ISNR 906လောက်ကို Syria Democratic တပ်ဖွဲ့တွေတိုက်ခိုက်နေတာဖြစ်ပါတယ်هناك عاملين يؤثرون بشكل مباشر على هذه المعركة اكو سبوينا دايايت تسعين نيره اچن اچ شي باره تكو كا دي جان فت تما ريها يوروبا افغانستان باكستان نه ايره اباوين نايغان زون كا كاون زون تاكخاي تما ري فيت دي ترو ها اير گايدر لو تچا جان فت افوه ري ما باوين تاكخاي گيبو دي اتوي جون شي دي توري فيت دي ناو تكو كا ترو ها ناو سون جان ني دي سكان كو كا گوي ني جارا فيت باره ဒါပေမဲ့ဒီတိုက်ပွဲမှာအဓိကအခန်းကဏ္ဍကပါတဲ့အမေရိကန်လေတပ်က ISU ရဲ့နောက်ဆုံးလက်ကျန်နေပြီဆိုတဲ့နေရာကိုဘုံကျဲတိုက်ခိုက်နေပါတယ်။အဲ့ဒါကတော့ဘာကူးစ်လို့ခေါ်တဲ့ရွာငယ်လေးဖြစ်ပါတယ်။ပြီးခဲ့တဲ့လနေ့ ISU အင်အားကောင်းစင်ကသူတို့ဟာဆီးရီးယားနဲ့အီရတ်တလွှားကနေမြေတွေကိုထိန်းချုပ်ထားနိုင်ခဲ့ပါတယ်။ဒါပေမဲ့အမေရိကန်ညွန်ပေါင်းတပ်တွေနဲ့ရုရှားကပံ့ပိုးတဲ့တပ်တွေကပြန်ပြီးတော့အဆက်မပြတ်တိုက်ထုတ်ခဲ့ကြလို့ISU နေမီတွေကိုလက်လွတ်ခဲ့ရပါတယ်။အခု ISU ထိန်းချုပ်ထားတာကဘာကူးဆိုတဲ့ရွာသေးသေးပဲကြာမှာတော့လေ။ဆလာမ်အလัยကွမ်ဝရဟ်မတုလလာဟ်ဝဘရကာ2014ကအစ္စလာမစ်နိုင်ငံကာလီဖိတ်ထူထောင်ကြောင်းကြီးညာခဲ့တဲ့ IS ကောင်းဆောင်အဘူဘကာအယ်ဘဂါဒါဒီကိုတက္ကနီယာတဲမပြောင်းရွှေ့ခင်လွန်ခဲ့တဲ့လအနေငယ်ကဘာကူးစ်မှာတွေ့ခဲ့ရတယ်လို့ဆိုပါတယ်။တိုက်ပွဲတွေဖြစ်နေတဲ့ဘာကူးစ်ကနေထွက်ပြေးလာနေတဲ့အရသားတွေအဖို့တော့အခုလုံခြုံမှုရှိနေတဲ့အတွက်စိတ်သက်သာရာရကြမှာပါဒါပေမဲ့ဒါဟာ ISU ရဲ့ဇက်သိန်းလို့ပြောလို့မရသေးပါဘူးနိုင်ငံအများပြားမှာရှိနေတဲ့သူတို့ရဲ့လူတွေကတိုက်ခိုက်မှုတွေလှုပ်လှနိုင်တဲ့အန္တရာယ်ကရှိနေစေဖြစ်ပါတယ်ခရိုနိုင်ငံကသတင်းတွေကိုဆက်ပြီးရှုစားပါခင်ဗျာလုကရဲလေးနှစ်ကလန်ဒန်မြို့ကနေစီးရီးယားကိုထွက်ပြေးပြီးအစ္စလာမစ်နိုင်ငံစစ်သွေးကြွအဖွဲ့ကိုသွားပူးပေါင်းခဲ့တဲ့ဆယ်ကျော်သက်မင်းကလေးကသူဒီလိုလုတ်ခဲ့တာကိုနောင်တမရပေမဲ့ UK ကိုတော့ပြန်လာခြင်းနဲ့လို့ပြောလိုက်ပါတယ်။ရှမင်မာဘက်ကန်ဖာအခုဒုက္ခသည်စကားမှာရှိနေပြီးတတရကိုဝင်ကိုလွယ်ထားပါတယ်။သူကဗြိတိန်ကိုပြန်လာပြီးတိတိဆိတ်ဆိတ်နေခြင်းနဲ့အကြောင်းလည်းပြောပါတယ်။သူရဲ့ပထမကလေးနှစ်ယောက်ကတော့အာဟာရမပြည့်ဝတာနဲ့ရောဂါပြားဘေးကြောင့်သေဆုံးခဲ့ရပါတယ်။ဥရောပကလေယာဉ်ထုတ်လုပ်တဲ့ Airbus ကုမ္ပဏီကကမ္ဘာအကြီးဆုံးခီးသည်တင်လေယာဉ်ဖြစ်တဲ့ A380 တွေကိုဆက်မထုတ်လုပ်တော့ဘူးလို့ပြောလိုက်ပါတယ်။သူတို့ကအများဆုံးမှာယူတဲ့ Emirates လေကြောင်းလိုက်ကမှာယူထားတဲ့စင်းရည်ကိုရှော့ချလိုက်တဲ့နောက်မှာအခုလိုဆုံးဖြတ်လိုက်တာဖြစ်ပါတယ်။အဲ့ဒီ Super Jumbo လို့ခေါ်ကြတဲ့လေယာဉ်ကြီးတွေဟာဆက်ပြီးထုတ်လုပ်သွားဖို့အတွက်ဘန်ဒါရီအရမကိုက်တော့ဘူးလို့လည်းပြောပါတယ်။အဲဒါကြောင့်လည်းလာမယ့်2021မှာထုတ်လုပ်မှုတွေကိုရပ်ဆိုင်းတော့မှာဖြစ်ပါတယ်။ဖိလစ်ပိုင်နိုင်ငံမှာသမ္မတဒူတာတေကိုပြင်းပြင်းထန်ထန်ဝေဖန်တဲ့ website ရဲ့အခြေအနေဟာမနေ့လည်မြို့ပါ။ညပိုင်းကထိမ့်သိမ်းခံရပေမဲ့အခုတော့အာမခံနဲ့လွတ်လာခဲ့ပါပြီ။မာရီယာရက်ဆာဟာရက်ပလာလို့ခေါ်တဲ့သတင်းဌာနကဖြစ်ပြီးမနေ့ကလွန်ခဲ့တဲ့9နှစ်ကဖြစ်ခဲ့တဲ့အမှုတစ်ခုအတွက်အဖမ်းခံရတာဖြစ်ပါတယ်။အမေရိကန်ရဲ့တရုတ်ကြားကုန်သွယ်ရေးစစ်ပွဲရပ်တန့်နိုင်ရေးအတွက်ရည်ရွယ်ပြီးအမေရိကန်ရဲ့တရုတ်ကိုယ်စားလှယ်တွေဘေဂျင်းမှာနှစ်ရက်ကြာဆွေးနွေးနေကြပါတယ်။အဲ့ဒီဆွေးနွေးပွဲမှာတော်တော်ခီးရောက်နေတဲ့လက္ခဏာတွေ့ရပြီးမဲ့ကွဲလွဲချက်တွေလည်းရှိနေစေဖြစ်ပါတယ်။တရုတ်သမ္မတရှီဂျင်ပင်ကလည်းအမေရိကန်ကိုယ်စားလှယ်အဖွဲ့နဲ့တွေ့ဆုံလိမ့်မယ်လို့မျှော်လင့်ရပါတယ်။အချိန်တည်းမှာပဲသမ္မတထရမ့်ပါလဲကုံသွေးစစ်ပွဲရပ်ဆိုင်ထားရေးကိုနောက်ထပ်ရပ်ပေါင်း60ထပ်တိုးပေးဖို့ဖြစ်နိုင်တဲ့အကြောင်းပြောလိုက်ပါတယ်
ိန္ဒိယနိုင်ငံမှာအရက်အစိတ်တက်ပြီးလူပေါင်း84ဦးတက်မနေသိမ်းဆုံးပြီးအများပြားကိုဆေးရုံတင်ထားရတယ်လို့အာဏာပိုင်တွေကပြောပါတယ်။အိန္ဒိယကစင်ဂျေဘုံဒေသတွေမှာဈေးပေါတဲ့အရက်တွေကိုလွယ်လွယ်ကူကူနဲ့လည်းရနိုင်ကြပါတယ်။အရက်ချက်သူတွေကလည်းအရက်ကိုပိုပြည့်အောင်ဆိုပြီးအစိတ်ဖြစ်စေနိုင်တဲ့မက်သနိုလ်တွေထည့်ချက်လေးရှိတယ်လို့လည်းပြောကြပါတယ်။ကိုကြီးမောင်ကဆက်ပြောပြမှာပါ။ခင်မတို့ရုတ်တရက်ဆုံးမတော့စနစ်တရားကိုဖြည့်မစဲနိုင်တော့ပါဘူး။ဟိုနဲ့ဒိုတုံးတီဝီသူနှစ်ခါလောက်အန်နေတတိလွတ်ချင်လာတယ်တဲ့။ဘာမှမမြင်ရတော့ဘူးလို့ပြောပြီးနောက်တော့ဆုံးတာပါပဲ။ Uttar Pradesh နဲ့ Uttarakhand ပြည်နယ်နေဆက်ကရွာသားတွေကြားဒီတဲ့ငါထိတ်လန့်စရာတဲ့မှာဒါမဲ့စိတ်တက်တွေပါနေတဲ့ရပုံးတွေတောက်ပြီးတော့သိဆုံးခဲ့ကြတာဒါပမာဆုံးမဟုတ်ပါဘူး။တိယုံတရသူအများပြပါမျက်စိကွယ်သားတဲ့သူတွေလည်းအများပြပါအဝဲသူတိုင်းနေရကျွန်တော်စကားပြောရတာခက်နေပါတယ်ဘာမှလည်းမမြင်ရဘူးစကားလည်းပြပအောင်မပြောနိုင်ဘူးဒရင်ပတ်ကုံအားလည်းရဲ့နှစ်ရက်အတွင်းမှာပဲဒါစင်းနဲ့ချီတဲ့လူနာတွေဒီမှာခုပေးရပါတယ် blood mess per jariya to spit up alcohol apna kaam karega စိတ်တက်တွေပါတယ်အရက်ပုံတွေကတောက်လိုက်ရင်အဲ့ဒီမှာပါတဲ့ methanol တက်ကပုံနောက်အသေးကြောက်ကတ်တွေထိခိုက်တယ်အမြင်အာရုံကျော် nerve ကျော်တွေလည်းထိခိုက်ပြီးတော့မျက်စိခွဲတာဖြစ်ပါတယ်တိရဲသူရဲ့ကျန်းသူမိသားစုအတွက်ဒေါ်လာ2000စီကူညီပေးမယ်လို့ဆိုရကဆိုပါတယ်အဲ့ဒီဒေသတစ်ခုတည်းကနေရက်ပုံလီတာ1000နဲ့ချီပြီးတော့လဲရဲကတိမ့်ပါတယ်ဒါမဲ့ရက်ပုံတွေတရမွင်ထုတ်နေတဲ့သူတွေဆက်လုံနိုင်နေတွေ့လူတွေဆုံးပါတာတွေကဆက်ရှိနေရောမှာပါကျွန်တော်ကရင်မောင်ပါခင်ဗျဂျပန်မှာလူသိဆုံးမှုတွေကလေးမွေးဖွားနှုန်းကျဆင်းလာမှုတွေဖြစ်ရတဲ့အကြောင်းရင်းတစ်ခုလို့ဆိုကြတဲ့အလုတ်မတန်တဆလုပ်နေရတဲ့ပြဿနာကိုဖြေရှင်းနိုင်ဖို့ကြိုးစားနေကြပါတယ် BBC ရဲ့မာရီယိုဦးကအဲ့ဒီပြဿနာကိုဘယ်လိုဖြေရှင်းဖို့ကြိုးစားနေသလဲဝန်ထမ်းတွေရဲ့ကျန်းမာရေးတိုးတက်ဖို့ဘာတွေလုပ်နေသလဲဆိုတာကိုသွားရောက်လေ့လာခဲ့ပါတယ်မိုက်ရောင်ကပြန်ပြောပြပါပါဒရုန်းကရုံးခန်းထဲမှာလှည့်ပြီးပြန်နေပါတယ်။ဝန်ထမ်းတွေအလုပ်လုပ်သလားစောင့်ကြည့်တာမဟုတ်ပါဘူး။သူတို့အိမ်ပြန်ဖို့ဒရုန်းကိုသုံးပြီးတိုက်တွန်းနေတာပါ။ Wow, အတန်ကကျယ်တယ်နော်။うるさい。はい、このうるささが逆に早く帰らせることにもつながります。So he says သူပြောပြတာကအဲ့ဒီစူညံတန်အဆင့်ကလူတွေကိုအိမ်ပြန်ဖို့လုံလောက်တယ်တဲ့။もともと日本はလူတွေလောက်ခမယူပဲအချိန်ပိုလုပ်ပေးတဲ့ပြဿနာကဂျပန်မှာရှိနေတာကြားနေပြီ။ဒီ drone ကကင်မရာလည်းပါတော့ဘယ်သူကအလုပ်ထဲအချိန်ကြာပြီးနေနေလဲဆိုတာသိရပါတယ်။ပြီးခဲ့တဲ့နှစ်ပိုင်းတွေအတွင်းအလုပ်သမားတွေရဲ့ကျန်းမာရေးနဲ့ပတ်သက်တဲ့တီထွင်မှုတွေအများကြီးထွက်ခဲ့ပါတယ်။ဒီဟာကတော့လူတွေဘယ်လောက်အာရုံစိုက်နိုင်နေသလဲဆိုတာကိုစစ်တဲ့ဟာပါ So these glasses ညမှန်ရဲ့မှန်တွေကကျမရဲ့မျက်လုံးရွေးရှားတာကိုကြည့်ပြီးညက်တောင်ခတ်တာကိုလည်းမှတ်ထားတယ်အဲ့ဒီအချက်တွေကိုစမ်းစစ်ပြီးကျမဘလောက်အခုအချိန်မှာအာရုံစူးစိုက်နိုင်တယ်လဲဆိုတာကိုအဖြေထုတ်ပေးပါတယ်ရည်ရွယ်ချက်ကတော့အလုပ်သမားတွေနားချိန်ယူဖို့ပါ今の働き方改革っていうのはどうしても結果残業削減の話。労働者が労ねてる病院病例が労賃しょちゃぶべて愛用されてた。だけど病院病例仰面部が労賃しょだか、ルルで言い追ってたか、2個論を漏あまば。ジャパンコーポレーション類が地欄根類類を差にばび。だべめてけ仰面ないぼが、あろたま類ってろブラウベ漏ふ満たれそうで、あ地間あ借を滴ぼるばれね。ခုနကတော့ A380 တွေရပ်တော့မဲ့သတင်းပေါ့ခင်ဗျာဒီ Jumbo Jet လို့ခေါ်တဲ့ Air မလေယာဉ်ကြီးတွေဟာလွန်ခဲ့တဲ့နှစ်ပေါင်း90ကကမ္ဘာလေကြောင်းခရီးသွားလာရေးမှာတခေတ်ပြောင်းစီခဲ့တာပါ Boeing 747လေယာဉ်ကြီးတွေကိုကမ္ဘာကောင်းကင်ဘက်မှာစပြီးတော့တွေ့မြင်လာခဲ့ရတဲ့နှစ်လည်းဖြစ်ပါတယ်အဲ့ဒီလေယာဉ်တွေကြောင့်အလန်းကွာဝေးတဲ့နေရာတွေကိုပုံမှန်ဆင်ပြေစွာချိတ်ဆက်သွားလာနိုင်ခဲ့ကြရင်လေကြောင်းရွှေခေတ်တစ်ခုကိုစခဲ့တာအခုဆိုရင်ရွှေရတုတိုင်ခဲ့ပါပြီကိုော်သွေးကပြောပြမှာပါThe jumbos are coming. ဒီ jumbo jet လေယာဉ်တွေကို1969မှာစတင်မိတ်ဆက်ပြန်တန်းပေးခဲ့ပါတယ်. One observer commented that it seemed as though the QE2 had taken to the sky. အဲ့ဒီချိန်တုန်းကအခြားလေယာဉ်တွေတဲ့ကြီးတဲ့ jumbo ဟာခီးတဲ့တန်းတဲ့ချီကိုလည်းပို့ဆောင်ပေးခဲ့ပါတယ်. The jumbo jet has brought a new dimension to air travel. Space. More room for more passengers. ထိုင်ခုံများကြီးပို့ဆောင်လို့လေယာဉ်လက်မှတ်ကလည်းဈေးသက်တာပါတယ်. America, Africa, Australia နဲ့အခုဆိုအခြားနေရာတော်တော်များများကိုပါပြန်တန်းပေးနေပါပြီ။နောက်တော့747ဒီလေယာဉ်တွေကြောင့် Boeing ကုမ္ပဏီတောင်းဒေဝါလီခံရလူနီးပါးဖြစ်ခဲ့ပါတယ်။
လေရင်သစ်တွေမှားတာနှေးသွားပေမဲ့နှစ်90ကြာပြီးနောက်ပိုင်းမှာလဲဆက်သုံးပြုနေစေဖြစ်ပြီးလေရင်တွေကိုလည်းတိစောက်နေစေပါဒါပေမဲ့ဂျမ်ဘိုဂျက်တွေရှင်တန်မဲ့နေ့တွေကတော့တဖြည်းဖြည်းကုန်ဆုံးလာနေပါတယ်ဗြိတိသျှလေကြောင်းလိုင်းကအဲ့ဒီလေရင်တွေကို9နှစ်တွင်းနားပေးသွားမယ်လို့စီစဉ်ထားပါတယ်အမေရိကလေကြောင်းလိုင်းအားလုံးမှာလဲအသုံးမပြုဘဲရပ်ထားပါတယ်အယူအဆပိုသေးအတန်သိမ့်မစူပိုအလုပ်ဖြစ်တဲ့လေရင်တွေကိုခီးတဲ့ပို့ဆောင်ရေးတွေမှာအသုံးပြုလာနေကြတာပါဂျမ်ဘိုဂျက်တွေကိုအခုချိန်ထိတော့အသုံးပြုနေကြသေးပါပြီးတော့ကောင်းကင်ယံမှာ250ကြာမင်းမှုခဲ့တဲ့ဒီလေရင်ကြီးတွေကိုဆက်ပြီးထုတ်လုပ်သွားဖို့လဲရှီကောင်းရှိလာနိုင်ပါတယ်ကျွန်တော်အောင်သူမှာဘောလုံးတိုင်းလူကြီးအများစုကမျိုးသားတွေဖြစ်ပါတယ်ဒါပေမဲ့အင်္ဂလိပ်ဘောလုံးဖွဲ့ချုပ်ကတော့ဒါကိုပြောင်းလဲဖို့ကြိုးစားနေပါတယ်အင်္ဂလန်နိုင်ငံတဝန်းကအမျိုးသမီးငယ်100ကျော်ကိုဘောလုံးဖွဲ့ချုပ်ကအမျိုးသမီးတိုင်းလူကြီးတွေဖြစ်လာဖို့အထူးသင်တန်းတစ်ရက်ဖွင့်လှစ်သင်ကြားပေးနေပါတယ်မတ်တရန်ရွယ်ကပြောပြပေးမှာပါဒီအမျိုးသမီးတွေဟာဘောလုံးမွဲတိုင်းလူကြီးဖြစ်လာအောင်လေ့ကျင့်နေကြတာပါအင်္ဂလိပ်ဘောလုံးအဖွဲ့ချုပ်ကွင်းထဲမှာသူတို့ကိုလက်တန်ဆွမ်းဖို့နဲ့နေရာယူပုံစတာတွေကိုလေ့လာသင်ယူနေကြပါတယ်အဲလစ်နဲ့တီဂါတို့ဟာအမျိုးသမီးတိုင်းလူကြီးမျိုးဆက်သစ်တွေဖြစ်ပါတယ် Feel like today's been very best ကျွန်မတို့တော့တကယ်အကျိုးရှိပါတယ်သင်တန်းမှာပြောပါတယ်နောက်အနာဂတ်အမျိုးသားအမျိုးသမီးဘောလုံးပွဲတွေမှာဒိုင်လောက်ရမယ်လို့ကိုကိုကိုမြင်အောင်နေမိတယ် In the future I think it's a perfect opportunity nowlike as women's refereeings growing အခုအခါအမျိုးသမီးဒိုင်လူကြီးတွေတဖြည်းဖြည်းများလာနေတာကြောင့်ဒါကတကယ့်အခွင့်ကောင်းလို့ထင်ပါတယ်ဘောလုံးပွဲတွေမှာအမျိုးသမီးဒိုင်တွေပိုများလာနေတာတွေ့နေရပါတယ်အမျိုးသမီးတွေကိုယ့်ကိုယ်ကိုယုံကြည်မှုပိုရလာကြတယ်လို့ထင်ပါတယ်တင်းနန်းသားအများပြားကိုသူတို့ရဲ့ club အသင်းတွေကတင်းနန်းတက်ဖို့လှုပ်ခဲ့တာပါဘောလုံးဖွဲ့ချုပ်ကတော့အမျိုးသမီးဒိုင်တွေတိုးပွားဖို့အခွင့်အလမ်းတွေပိုဖန်တီးပေးခြင်းတယ်လို့ပြောပါတယ်မျိုးသမီးတိုင်းတွေကိုသူတို့ရဲ့ club အသင်းတွေမှာပြန်တာဝန်ယူနိုင်တဲ့အခြေအနေရောက်အောင်အသေးချာလေ့ကျင့်ပေးနေပါတယ်သူတို့ကိုဒိုင်းလူကြီးအနေနဲ့သာမကလူပုဂ္ဂိုလ်အနေနဲ့ရောတင်းတန်းစရာတွေအဖြစ်ဝန်ထမ်းတွေအဖြစ်ကိုပါတိုးတက်အောင်ဆောင်ရွက်နေတာပါလို့ဘောလုံးအဖွဲ့အမျိုးသမီးဒိုင်းလူကြီးတင်းတန်းမန်နေဂျာကပြောခဲ့ပါတယ်အခုလက်ရှိမှာအမျိုးသမီးဒိုင်းလူကြီးက900ခန့်နှုန်းလောက်ပဲရှိနေသေးတယ်လို့ဘောလုံးအဖွဲ့ချုပ်ကပြောပါတယ်ဒီတော့အမျိုးသမီးဒိုင်းရေးအတွက်ဒီထက်တိုးလာအောင်လုပ်ဖို့လိုနေပါသေးတယ်ကဉ္ဇနကမှာအင်ပရမရှာပါတဲ့တစ်နဲ့တကောင်ကိုတွေ့ခဲ့ရပါတယ်။ဒါဒီရာစုနှစ်တွင်ပထမဆုံးအချိန်လည်းဖြစ်ပါတယ်။ဆန်ဒီယေဂိုတိရစ္ဆာန်ကသူတွေတွေကကဉ္ဇကဘဝတော်ရိုင်းတနေရာဖြစ်တဲ့ Like PM မှာချထားတဲ့ကင်မရာတစ်ခုမှာဒီခြေသစ်နဲ့ကိုမြင်ခဲ့ကြရတာပါ။အဲ့ဒီတစ်နဲ့တွေကို Black Leopard ခြေသစ်နဲ့ဒါမှမဟုတ်ရင်အနက်ရောင် Jaguar ခြေသစ် South ဖြစ်တဲ့ College ရှိပါတယ်။ခုတွေ့ခဲ့ရတဲ့အကောင်ကတော့ရွယ်စားရအထီးဖြစ်နိုင်ပြီးအသက်က2နှစ်လောက်ရှိမယ်လို့ခန့်မှန်းထားပါတယ်။ကလို BBC ရဲ့ရုပ်သံသတင်းတွေကိုကြည့်ရှုအားပေးတဲ့အတွက်ကျေးဇူးအထူးတင်ပါတယ် BBC ပရိသတ်များနဲ့မြန်မာနိုင်ငံသူနိုင်ငံသားများအားလုံးကိုယ်စိတ်တပြချမ်းသာရွှင်လန်းပါစေ